င်စကနိုင်ငံကနေလာတာဖြစ်ပါတယ်တင်းတော်ရဲ့ရှင်နေပြီးမွေးနေ့မှာလာရောက်ချီးမြှင့်ခြင်းဖြစ်ပါတယ်ကျမကတော့ဂျပန်နိုင်ငံနေလာပါတာဖြစ်ပါတယ်ကျမကစကပူနိုင်ငံကနေပါတယ်ရှင်ကျမကတော့ဖိလစ်ပင်းအနေလာတာဖြစ်ပါတယ်ရှင်ကျမကတော့မြန်မာပြည်ကနေလာပါတယ်ကျမကတော့ထိုင်းနိုင်ငံကနေလာတာဖြစ်ပါတယ်ဆောင်မီဒီယာနေလာပါလို့ရှင်ကျမကတော့တရုတ်နိုင်ငံနေလာပါလို့ရှင်ဆရာကတော့မြန်မာနိုင်ငံချင်းပြည်နယ်ကနေလာတာပါလို့ကျမကတော့အိန္ဒိယနိုင်ငံကနေလာပါလို့